ทีนี้พวกเดี๋ยวว่าจะขวดโน่ร้อยเดี๋ยวขวดย้ายหมดละร้อยอะไรมันก็พวกพี่เราฮ่าฮ่าแต่ขวดโน่บ่เฮ้ง่าจะมันก็ต้องกับพวกเลยพวกนี้เนี่ยไม่ได้พวกเฮ้เนี่ยไม่ได้พวกเนี่ยถ้าไม่พวกพี่เราช่วยเฮ้ไม่ได้พวกนี้มาลองจ้ะข้าเลี้ยดีละง่าดีละอ๋อไม่ต่างอะไรมาเลยไม่เนี่ยจีเลยบอกคนที่ฮะง่าดูมันบอกดูว่าหูเป็นว่าดูดูจังดูเอาไว้อะดูว่าง่าดีมันเลี้ยดีอะไม่ง่าแม่ง่าไม่ใช่แม่เนี่ยไม่รู้ไม่ใช่บ้านอยู่นะแม่เนี่ยเลี้ยดีกูมึงกูมึงยันละอ่าโดก็ไม่ดีดิโคโค่เลยเหรอฮะมากูไม่บอกกูบอกอะไรไม่มีกูบอกอะไรจ้าล่ะไม่ได้เดี๋ยวพุ่งยาพี่ได้ล่ะเนาะต้องนอนหมดเลยกูอะไรพี่ยายแม่งานดูได้ปกว่าจ้าล่ะขยับย้อยเดี๋ยวพุ่งยาเลยเนาะเออต้องนอนมุทุกไปไหนเหรอพี่อ่ะงาไม่ชิวไม่นู้นอ่ะพบไม่เนี่ยงากระเทงงาลู่ด้วยมาลู่อันลู่งาเส้นเนี่ยตรงตัวย่องเปลี่ยนแกมาย่องไม่ม้วนด้วยมาย่องไม่ม้วนย่องม้วนด้วยมานั่นนายเรามองแต่นายกล้วยแต่นายกล้วยเนาะแต่นายนั่นนายมัดที่หนองอะงาปี้ล่ะแกมากว่างาเซมัดดิกูก็ด่าๆแล้วงาถั่วแกมั้ยมึงว่าพ้องไปซ้วนดอชาดางาจะมาพ้องไปอ่ะดิเส้นนี่มันจะยอมมั้ยอันนี้อ่ะซ้วนเฉ็ดตากว่าจะยอมป่ะลูกมาอีลูกมาอีก็หากัดอย่างงาเปลี่ยนโนไม่ได้ไม่รู้ว่าล่ะไม่ได้นะเกลือจางดูเกลือจางดูเกลือจางดูเฮ้ยอืมอืมอันลูกมาลูกเราตัวกาดมาเนี่ยดูว่าสีบอกว่าเนาะกาดมาเนี่ยไอ้ยามมือตัวลิ้นต้องเราเบียมันเนาะเนี่ยคุยดูลิ้นอาบอ่ะลิ้นต้องเจ้าพี่ยาหลบบ่เนาะงายอกเปียเลยมาไม่เลยเว้ยเนี่ยยัดหาฮะโอ้ยตัวเนี่ยซ่ามาช่าเลยนะจริงๆเนี่ยจริงๆไม่ผิดฮะอืมโอ้ยตัวซ่ามาช่าเลยเปียเตลอยๆๆๆๆๆๆนี่บ่าเหรอเฮ้ยอะไรอรหัตกาจีตุสาบ่าจังเอ้ยอมมาเลยดูก่อนอืมรัตกาจิตุสังเกลือโลโลเกอราตกาติทุสะอราตกาติทุสะอะเถตุตัปปะฑาตุโดมิสโยติโกฏันเนติตุมรันติตักกาสีดงธนีนะวาเกสุยะอราตกาติทุสะอราตกาติทุสะอราตกาติทุอราตกาติทุอรหันต์อรหันต์
ဒေနာမဟာဒေနိနာမေဇုနာတို့ရဟိ
ချိန်ဆက်သွားလေချိန်ချက်သူတော်ကဘောက်တာတို့မိတ်ဖွဲ့တာဟုတ်လားဟင်မိတ်ဆွေဖွဲ့တာလက်ဆောင်တစိုးလက်ဆောင်ပေးတာဘာလို့လို့မှမရဘူးတဲ့နော်မိတ်ဆွေတွေရတော့ကဲမိတ်ဖွဲ့လို့မရဘူးလားရပါပါဗျာမိတ်ဖွဲ့တဲ့အတွက်ကြောင့်ချိန်တို့ချက်လို့ရတာဟုတ်လားဟင်နော်မိတ်ဆွေရေဘယ်နည်းတို့ဘယ်ဖျားဘူးသွားကြစို့လို့မရဘူးလားဟင်ရပါပါဗျာဘယ်သွားကြစို့ညာသွားကြစို့နော်တယောက်ကမအားသေးဘူးနေဦးဟေးတို့ဘယ်နေ့မှမရဘူးလားရပါဗျာရတာကိုအဲ့ဒါချိန်တာလေမှန်ပါဗျာအဲတေမင်းညာတော့ရတာလားဗျာမှန်ပါဗျာတေမင်းကြီးရေကျုပ်ကုသမလုပ်ရသေးလို့ဗျာဟောနော်နော်မခေါ်နေဦးများဒီတနေ့တို့များဟောတွေ့လားရေမှန်ပါဗျာအဲ့လိုရချိန်လို့ရမလားမရပါဗျာချိန်ပေးလို့မရဘူးအချိန်ကြရင်လိုက်ရမှာသူခေါ်ရင်လိုက်ရမှာမဟုတ်လားမှန်ပါဗျာအေးဒါကမိတ်ဆွေဖွဲ့ကြလာရေမှန်ပါဗျာနောက်ပြီးတော့တစိုးလက်ဆောင်ပေးတာတစိုးလက်ဆောင်အတူတူပဲနော်တစိုးတို့လက်ဆောင်တို့ကအတူတူပဲကြလာမှန်ပါဗျာနော်တစိုးမတီးပဲနေဦးမယ်ကြလာတစိုးကဘာပြောတာတော်လေလက်ဆောင်ပေးတာနော်အရာမတ်တာနော်လောကျန်လောကျန်ကြောက်တယ်မဟုတ်လားဟေးနော်လောကျန်ပါတော့ဟေးနော်မင်းနော်မင်းကိုနိုင်လို့သလားတကြလာရေနိုင်လို့တော့တစိုးထိုးကမနိုင်လို့ဆိုတာလေဟုတ်ကလားရေမင်းမလို့อ่ะတစိုးလက်ဆောင်ထိုးရတယ်လေဟုတ်လားရေသူ့ကိုနိုင်လို့ဆာကိုခိုးတယ်ဘာလို့ဟေးဟာမကြီးတဲ့သူ့ကိုနိုင်လို့ဆာကိုခိုးတဲ့နော်ဆာမင်းဆိုတော့ဘာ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 နေတော့ဇာတာပရိဇာတိသူ့ရဲ့ဆက်ပွန့်ရှာတန်းဇာတာပရိတော့ကြစနေတနေ့ငွေတနေ့လာအင်္ဂါမို့လားဟောအင်္ဂါနန်ကဆက်ပွန်မို့လားဗျာအဲ့တော့ကဲတစိုးဆိုတော့ကဲစိုးစဆိုတော့အင်္ဂါတမဲ့အဆုံးကြရလားဟောတစိုးထိုးတစိုးလက်ဆောင်ထိုးမနိုင်လို့တဲ့ကြလားဟောမင်းနိုင်ရင်ဘာလို့လက်ထိုးလို့ပြောတာမှန်လို့ကြလားမှန်တာမင်းနိုင်ရင်ဘာလို့อ่ะလက်ထိုးလက်ထိုးရတယ်ကြလားဟုတ်ကလားဟောပါဗျာဟာပါပဲနော်စင်ကိုနိုင်လို့သလားတော့လားချွန်းအုပ်ကမနိုင်တော့တဲ့ကြလားကဲဆင်းရပါနဲ့နော်ချွန်းမေဘုရုဏဟအဆင်းရဆင်းရပါတော့ဆင်းဆိုတော့ပါတော့ဆင်းရအင်းကအင်းကအင်းကဟုတ်လားဘုရုဘုရုဆင်းဘုရုဆင်းမဟဲ့နေမေဆင်းရပါတော့ဟေးဘုရုဟဆင်းရကြလားဟေးဘုရုမလားဆင်းရဘုရုဘုရုကြတာပါလေတော့ကြစနေတနေ့ကိုတနေ့လာတွေ့လာကြစင်သွားဘုဒ္ဓဟူခေါ်တယ်စင်ရလားစင်သွားစင်ရဲ့စင်ရဲ့ဆရာနဲ့ရေးသားမှာဘုဒ္ဓဟူကျသာပါလေတောက်ကြစနေတင်းတင်းလာချွန်းတင်းလာမို့လားအေးတင်းလာနံဖြစ်တဲ့ချွန်းနဲ့အုပ်လိုက်ရင်စင်ကြီးတုံကနေမတော့ဘူးလားအဲကြောင့်ဟုတ်လားရေစင်နော်စင်ကိုဘာလို့နိုင်နေလားတဲ့နော်ဘာလဲတော့ရေချွန်းအုပ်ချွန်းအုပ်ကမနိုင်တော့ပါဒီမှာချွန်းအုပ်လိုက်နိုင်တာပေါ့တဲ့ကြလားမဟုတ်လားကဲကဲဗျာကဲနွားနိုင်နားနွားကိုနိုင်နေလားတဲ့ဟောနော်နဖဆွဲကမနိုင်တော့တယ်ဟုတ်လားကဲနွားဘာနဲ့နော်စနေနာဟုတ်လားဟေးစနေတော့ကဲခြေတန်းစနေတနေ့ငွေတနေ့လာအင်းကဘုရုကြာသားပြေနဖဆိုတော့ဒီဖဖဖဖောက်တော့တွေ့တယ်မလားနဖဆွဲအနိုင်တာပဲဟုတ်ကလားဟေးဟုတ်လားကဲဟာပဲကဲမြင့်မနိုင်မြင့်မနိုင်ညင်မှုလားတဲ့နိုင်လို့ကဇက်ဆွဲကမနိုင်တော့တဲ့ကြာမြင့်ညာဇက်ဆွဲဟုတ်ကလားဟေးဇက်ကျိုးလေကဲမြင်ကြတာပြင်မလားကဲမြင်ရပါဟေးကြတာပြင်တောက်ကြစနေနေ့ငွေနေ့တနင်္လာအင်္ဂါဟိုဇက်ဆိုအင်္ဂါမို့လားစစစအင်္ဂါအုံးမေလုံးမင်းလားထွက်လာလားဟဲ့လားမကလားဟာမာတီဘူးအကနဲ့မကြည့်လဲမဟုတ်တာတော့ဟင်ကဲဒါမင်းနိုင်ရင်ဘာလို့อ่ะလက်ထိုးရတယ်လက်ထိုးရတယ်ကြလားတစိုးပေးရတယ်နော်လက်ဆောင်ပေးရတယ်နိုင်နေကြလားမကလားအဲ့ဒါမှဟမ်အေးဘီကွာနော်အဘီကွာနန်းစီတို့အောင်းနိုင်ဖို့ရာနတ်တကနတ်တကောဆိုအေဝံရတူအေဝံရတူအင်းညေပြီအင်းညေပြီဘာသောပုံစံတို့ကိုလီဘာသောပုံစံတို့ကိုလီရောစေတတ်ပါရောစေတတ်ပါဆက်ကုန်ဤဆက်ကုန်ဤရပါလေလို့ဆိုပြဆိုရတနာရီတုသာရတနာရီတုရဟန္တာသမဏေသတိတို့တိတန်တေ
ြီးသေးကဣဒံဒုတိကနော်ပုံစံပြလို့ရမလားမနေရဟိုဒီဖုံးပြီနော်ပုံပြီစာစာပြီမဟုတ်လားပုံစံပြလို့၍ဣဒံတယောစတိကိုမေဒီတော့ကဣဒံနိဗ္ဗာန်ဒုတုဥပဒါရရှေ့ရှိတဲ့ဓာတ်တွေတော့ဗာသက်ပါလေတို့ကားပစ္စည်းတယ်ဟိုဒီမှာအာတိတရာကြည်တယ်လို့မှတ်နော်မှန်ပါဗျာအဲဒါကြောင့်ဤတန်ဒုတုဟိမှာဘာကြည်တာလဲတို့အာတိတရာကြည်တယ်ပြောရပြီနော်မှန်ပါဗျာနော်အစ၌ဤတန်တရာဒုတရာဒုတရာဒုတရာရှိရှိကုန်တော့ဟုတ်လားရေမှန်ပါဗျာရပြီနော်ဓာတုမှာပရိနောင်နိုင်ကားပစ္စည်းရောဒါနေဒေတာတို့ကနော်မှန်ပါဗျာဟုတ်ကဲ့လားရေမှန်ပါဗျာအဲ့လိုလုပ်တာနော်ရူပတေကြတော့ဥပပရိထဲပေါ်တာမဟုတ်လားဟုတ်ပါဗျာနော်ဟုတ်ပြီဤတန်နိဗ္ဗာန်ဒုဤတန်နိဗ္ဗာန်ဒုဒုတုဟူကုန်သောဥပပရိဥပပရိဟိအနိပုတ်တို့မှာထဲတရတာပဲနော်ဟုတ်ပါဗျာပရိနောင်း၌ဖြစ်ကုန်သောသဗ္ဗဓာတိလုံးသောဓာတုမှာပရိနောင်းနာအေးသဘောပေါက်တယ်နော်ဟုတ်ပါဗျာအေးဟောလေတောင်ဒီကကြီးကတော့အာတိတရာပဲကြည်တဲ့အာတိတရာပဲနဲ့တော့သမီးပသမီးပသမီးပအနဲ့ကြားလိုက်ပါပါဗျာနော်ဟုတ်ပြီဤတန်နိဗ္ဗာဒုတုဥပဒရဟူသောအနိပုတ်အနိနော်အနိဖြစ်တော့ကောင်းပါနော်ပါပါဗျာနော်အနိဖြစ်တော့ဤတန်နိဗ္ဗာဒုတုဥပဒါရရှိကုန်တော့ရပြီနော်ပါပါဗျာဒီသဗ္ဗဓာတုထည့်ဆိုပေါ့နော်အဲ့လိုဆိုကဲကဲပုံသင်ပြလို့၍ဤတတယောစသည်ကိုမဲရပြီကွာနော်ကဲလုံးစံလုံးစံလုံးစံရုပ်တော့ကြအောင်ဤတတယောကိုဒီလိုဟိုဒရာကတော့ရေပုံရမို့ဗျာဒီလိုနံပုံမှာဘာကြတာတော့ဥပပဒပြောရတာဗျာရလားရေမှန်ပါဗျာနံပုံးမှာကြည့်ပါလားကုံမတတ္ထုပပဒလေမှန်ပါဗျာကုံမတရာနိရှိတော်လေမှန်ပါဗျာကျန်တဲ့ဥပဒရာနိဗ္ဗာန်ဆိုရင်ရှေ့ရှိတော်ဆိုရတာမဟုတ်လားဗျာမှန်ပါဗျာအခုဒီမှာဒါဒီဘယ်လိုဆိုထားတာတို့ဤတန်တတ္ထုပပဒလို့မဆိုဘူးလားရေမှန်ပါဗျာဤတန်ရှေ့ရှိတော်လို့မဆိုဘူးဘယ်လိုဆိုနေကြတို့ဤတန်တတ္ထုပပဒဒါကြောင့်ဥပဒရာနော်နံပုံးရှေ့ရှိမှာဥပပဒဟဟလားရေရှိရှိလို့ဆိုတဲ့ဇာကားဒီရေပုံရပဲเนาะဤတန်လို့မှာဗာနဲ့ဆိုနေရတော့ဤတန်တတ္တပပရနဲ့ဆိုသည်လို့မှတ်ပေါ့เนาะမှန်ပါဗျာမှတ်ကလားမှန်ပါဗျာတဲ့လို့ဤတန်တတ္တပပရတိတရာတိတိတိဓာတ်တိတေအေရှင်းနိုင်เนาะဆိုအရာဓမ္မဓာတ်အမိစတိပေါ့เนาะဒီတော့ပြင်ခဤတန်ဤတန်နိဗ္ဗာန်ရှိရှိတော်တိဓမ္မနောက်၌တိဓမ္မနောက်၌ကြားလိုက်ပါဗျာအဲ့ချင်းဘောနဲ့နိုင်ပေါ့နော်ဘောနဲ့နိုင်ခပစ္စည်းဒါချင်းတော်ဘောပေါ့ကနော်ဤတန်တိခဖြစ်မတော်လိုက်ပါဗျာဒီဤတန်ဤတန်တိခပြောဟဲ့ဤတန်တိခကွာစီဓာတုတုတ်ကြည့်ဖြင့်ခအနုဘံကိုရှေးခအနုဘံဆိုတော့အာလေးကြံတာဘောဗာလေးကြံတော့ရေအာကြံပါလေဗျာအာလေးကြံတော့ဤတန်တိအာဤတန်တိအာပြောဤတန်တိအာဣညေတုသာတို့ဖြင့်ဟုတ်လားရေအေးနောက်ကအဒရနောင်းတော့ကြောင်းစီရတိုင်းစေဤကိုတေယောတိတေယောတိလူအေရတို့ဖြင့်နောက်အတ္တရာကြောင့်အေကိုတေယောတိဘောတေယအာဖြစ်မတော်လိုက်ပါဘုရားဘယ်လိုဖြစ်သွားဟိဤတန်ဤတန်တေယအာကာဇိနတအကရာအကဘယ်လိုရှင်လဲကြားလိုက်ပါဘုရားဟောဤတန်တေယဖြစ်မတော်လိုက်ရှင်တော်ဘုရားပြောရင်ဘယ်လိုဖြစ်ဤတန်တေယဝိဘသဓုဘထလာဟိဤတန်တရဤတန်တရပြောဟိဤတန်တရဟေးခုနတုံကြီးနဲ့ပဲနေခဲ့ကိုထပ်ပြီးတော့ရှင်ဘယ်လိုဖြစ်ဤတန်တရရှင်းမလားဟိမှန်ပါ
တခါတည်းပေါင်းချေချလိုက်တော့မယ်နော်အဲကွာကွာစီဒါရတုကြီးဖြင့်နော်ခာနုဗံခာနုဗံခာနုဗံနော်ဤတန်နိဗ္ဗာန်ရှိသောနေကိတ်ကိုခြေပေါင်းချလိုက်တော့ဟာလားငါကားချင်းနေရာလဲကြားတယ်နော်အနံငယ်တိတ္တဩပြခွင့်ချေကဤတတယောဂာပြီအစလုပ်ခဲ့နော်တွေ့ဟဲ့ဤတတယောကိုဤတန်တရူပကရာတိတရာတိတိတိတရာတိဒယေအချင်းနန္ဒဝတ္တတိဖြစ်၏ဣရိယတိသုသောနန္ဒဘူဝရယဓာတောဥသောသောဖြင့်တိကိုဓာမြေဖြစ်ဓာတုတန်တော်လောဘောဒီကန္တရတဥသောသောဖြင့်ဘာယစေဤကိုရှင်ရညတော်လိအနေကန္တရဓမ္မဟောဧကန္တရဓဖြစ်သောကြောင့်မချေယဤတန်တုသူဤခဥသောသောဖြင့်ဤတဏိပရှေရှိသောဣဒ္ဓမနောက်၌ခပစ္စည်းသံဝါစီဓာတုတို့ကြီးဖြင့်ခအနုဗံဤတံဤတဏိပနာရှိသောဤတဏိပနာရှိသောဧကရိတ်ကိုခြေဟုတ်ပြီအင်းဤသူသောဥသောသောဖြင့်နောက်အပစ္စည်းနောက်သောကြောင့်တိုင်းစိတ်ဤကိုအယုတ်ပြီပြုဒေယဥသောသောဖြင့်အေးကိုအယပြုရှားအတုကပရဘိဘောဓာလီဥသောသောဖြင့်တိုင်းတိသရေဘောတလာနာငယ်တိတ္တဩပြုခွေခြေကဣတ္တတယောဂါပိ။ပေါင်းစု။ဣတ္တတယောဂောဣတ္တတုပ္ပမရာပိတရာတိ။တိတိတရာတိတယေအခြင်းနန္ဒဘုရားဣတိဟိ။ဣရိယာတေသောလောနန္ဒဘဝရောဓတောဥသောသောဖြင့်တိဘောဓမိမိ။ဓာတုသံတော်လောဘဒီကန္တနာဥသောသောဖြင့်တိုင်းစေဤကိုခြေတိနာတော်လိ။ကဲရပြီဓာတ်ဣန္ဒံတတုပမရာတိကဓာတ်တွထလေယနာဓာယောလေယနာဓာပစ္စည်းဟာပစ္စည်းပစ္စယဓာဘာဝတရဏဟေးချင်းဘာသံပေါ့တို့ဟေးဘောတံပေါ့ဟေးဘောတံမတော့ဘောဘောခွာဟုတ်လားဟေးခုမှလင်ဟေးပုံလေပုံလေဂိုင်းဝိနာလေးဂိုင်းကာရံအာကာရံဣဒံနိဗ္ဗာန်ပဲကြလားဟုတ်ဆိုလိုက်ဣဒံတယောကိုဣဒံတိယတေဣဒံတယောဟုဣဒံတယောကိုဣဒံတိယတေဣဒံတယောဟုဘာဝတရဏဝဇနာဓာပြုရပါမည်ဣဒံတိယတေကဘာဝတရဏကိဝိဇုဣဒံတယောကဘာဝတရဏကိဘုံဣဒံတတုပပရာဘဝတရဏဘဝတရဏဘုရားဣတိကတမရှိယဘုရားမတရယုံနာဘုရားသာပမရှိယဘုရားတရဏသောပမမေဝရှင်ပါကြဣတိမထေရအောင်ကြလိုက်ကဲဒုတိယလည်းလူပဲပို့ကွာနော်ဒီဘဝတိတတ်ပါပဲနော်ကဲရပြီလားဟေးခါလူကရှင်ရှိတာနော်ကဲကဲပေါင်းအတွက်ဒုတိယကိုသောတယောသောဒုသောမာတိတရာတိတိတိတရာတိဒယေအခြင်းနန္ဒဝတ္တတိပိဣရိယတေသောလောနန္ဒဘူဝရယောဓာတောဥသောသောဖြင့်တိဘောဓမိမိဓာတုသံသောဓမ္မတိကန္တောဥသောသောဖြင့်တာယစေတိကိုခြေတိနာတော်လိဣကန္တရဓမ္မောဣကန္တရပြီသောကြောင့်မရှိယဣတံသူသူဤသောဥသောသောဖြင့်ဒီကိုအယပြုရှားတုကံပရဒီမောဓာနေဥသောသော
ဓာတုဒ္ဓသေယနေတ္တာပစ္စည်းအာပစ္စည်းပစ္စယဓာဘာဝကာရဏလေပုံလေကဲကုရိတာရိကဲကာရဏအာရဏတိတကောအကမ္မကာရတိကြလားမှန်ပါဗျာဒါကြောင့်ဘောတာပြောတော့နော်မှန်ပါမှန်ကလားမှန်ပါနော်မကောင်းအိတ်ချင်းကောင်းသွားအိတ်ချင်းရလာရင်မှန်ပါဗျာအတူတူပဲသုံးပြောလေရလာသူ့ဘုရားဘာပဲထူတာတော့သူ့ပဲထူတာဟာရောသူ့ပဲမှန်ပါဗျာဟုတ်လားဟေ့မှန်ပါအေးဒါကြောင့်ဆိုရင်လည်းသူ့ကိုဒုက္ခေနနဲ့ဖွင့်ရလေရလာရင်မှန်ပါဗျာနော်ဆိုလိုက်ရင်ဆိုလိုက်ဒုတိယကိုဒုက္ခေနတိယတိဒုတိယဟုဆိုကမ္မသက်မဘောသက်ဒုတိယကိုဒုက္ခေနတိယတိအဲ့လိုက်သူကဒုက္ခဝါဒကပေါ့နော်အဲကြောင့်ကဲတုတ်တော့သူပဲမဟုတ်လားကြီးဆိုသုတ်တယောကိုသူခေနဆိုရတယ်သုတ်တယောကိုသူခေနဒီရဲ့တဲ့လူသားကြလူပဲလို့ပါပြီးသွားရင်နော်ပြီးသွားရင ဒုက္ခစီတဲ့တရားထေသူဝိရုပ္ပတ်ထေဗျာတော့ဗနေဆိုလားတိယာဘာဝသမိတိသူကိစ္စေသာနန္ဒတာတိကေဆိုတာလေဒုနဲ့တင်ဟုတ်လားယေအေးညှိရှိတာနော်ဒုကိုခုဒုက္ခိနဘုံကညှက်လိုက်ပါပါဗျာသူကကိုစီတာဟုတ်လားယေပါပါကိုစီတာဆက်ဆုပ်ဒီမှာကိစ္စအနေပေါ့ဗျာကြားလာရင်မှန်ပါဗျာဒီမှာနော်ဒုကုစီတဲ့တရားဝိရုပ္ပတ္တိပြသောဗနေတိယဘာဝသမိကိစ္စကိစ္စဆိုတာဆင်းရဲညဉ့်ညံတာကြားလာမှန်ပါဗျာဒီမှာဒုဒရာကကိစ္စအနေလို့သိအောင်လို့ဒုက္ခိနာဖွင့်တယ်လို့ပြောနော်မှန်ပါဗျာအာမတ်တာအာမတ်တာကဲနောက်ပြီးတော့သူ့ကြတော့ဒုက္ခိနာဖွင့်ညားလာရင်မှန်ပါဗျာအေးသူ့ပဲလို့ဖွင့်တော့ဟိဒုက္ခိနာဟုတ်နော်သူတော့ဗနေသူခေတံမှာတော့လာရေသူတော့ဗနေသူခေတံမှာဆိုတော့သူရဲ့နော်သူ့အနေနဲ့လည်းရှိတာပဲကြားလာရင်သူ့တရားကလည်းတောဗနာတင့်တယ်လားဒုက္ခချမ်းသာတော့ဒီမှာဒုက္ခအနေပေါ့နော်ဒီမှာဘယ်နဲ့တော့ဟိဒုက္ခအနေလို့သိအောင်လို့ဘယ်လိုဖွင့်ရတာတို့ဒုက္ခေနာလို့ဖွင့်တယ်လို့ပြောနော်အဲ့ဒါမှတ်ထားတယ်ကိုရောကဲသွားမယ်တော့ဤသက်ကရံဝလာရေပါပါဗျာဒီအလူပဲမလာရေဤတန်တတ္တဝကရအဒီမနော်ကဲပေါင်းတွယ်စမ်းဤတက်ကခုနလိုပဲဤတက်တရောလိုပဲနော်ခန္ဓာကငါခြေရမယ်ဤတန်နိဗ္ဗာန်ကနေကကိုခြေမယ်ကဲဆိုဤတက်ကရံကိုဤတက်ကရံကိုဤတန်တရူပဗရာကရံတရာတိဗရာကရံတရာတိကရံ
ကြတော့ဘယ်လိုထွက်သွားတော့ ਨੇ ကစင်ငယ်ပြုလိုက်ဩစင်ငယ်ပြုရဆိုဘာသံပေါ့လားဘာသံပေါ့ကရဒတ်မလို့ပါလေသူကတော့နော်ကရဒတ်ကသကမ္မကဒတ်ကြီးပဲဟလားသကမ္မကဒတ်တော့စင်ငယ်ပြုခြင်းစင်ငယ်ပြုရဤဘောကံမရနိုင်ဘူးလားရနိုင်ပါလေဗျာရပါတယ်ကြလားရဒါမဲ့သူကနော်ကရဒတ်နဲ့ပြကြရသူကနှစ်မူအာမန္တာနှစ်ဖက်ရတာပေါ့နော်ရတယ်ဒါကတော့ဟိုကံဆိုတော့သုံးလိမ်ပေါ့နော်မှန်ပါကံကတော့သုံးလိမ်ပဲမှတ်တာနော်ဒါကြောင့်ဒီမှာတော့ကံမကောက်ပါဘူးကဲဆိုလိုက်ဤတံကရိယတိတိဤတကရံဆိုလိုက်ဤတံကရိယတိတိဤတကရံဆိုလိုက်ဤတကရံကိုဤတကရံကိုဤတံကရိယတိတိဤတကရံဟုကမ္မဒါနဝဇနဓာပြုရပါမည်ဘောဆိုဣတိဖြောလောင်ရောလားမှန်ပါဗျာအဲမှတ်တာကဲဒုက္ကရံဒုက္ကရံမဟုတ်လားမှန်ပါဗျာကဲဒုက္ကရံကဲဆုလောင်ကဒုက္ကရံကိုဒုက္ကရံရောလူကိုပါကရသာတိကရကရသာတိကရဏိပြုခြင်း၌နာမထရတိတိဣတိယတေသုသောနန္ဒဝါရယနတောဥလောကိကရာဘောဓံမိမိသတုတတောသဘောဣမံကရဏဥသောသောကိသတုတရာရှိသောကရဏံဤဒုက္ကရံလဲပါပါဘုရူပဲเนาะဒုက္ခေနကရိယတေတိဒုက္ကရံသွားတော့เนาะပါပါဘုရားရပြီကဲဓာတ်ပြီလောက်သုံးပြီလားအဲဓာတ်ဒုက္ခဒုက္ခဘာကရဏေဓာတ်တွဋ္ဌရဏေလာပစ္စည်းဟာပစ္စည်းပစ္စယတာကမ္မတာရဏဒီမှတ်တာဗျာเนาะမှန်ပါမှန်ပြီเนาะအဲကြောင့်ကဲရပြီဒီခပစ္စည်းဟာဘောကံမှာလက်တာလူမှတ်တာเนาะမှန်ပါဘုရားဘာဝေကံမဏိကိစ္စာဟုခဋ္ဌာပိပစ္စယတထာပြဇာနာလာရကနော်ဘာဝေကံမဏိကိစ္စာဟုခဋ္ဌာပိပစ္စယတထာကိစ္စာကိစ္စပစ္စည်းတို့သည်ဘာဝေဘောနှစ်၌၎င်းကံမဏိကံနှစ်၌၎င်းထဲ့กว่าတိယုံဖြစ်ကုန်၏ခဋ္ဌာခအနေရှိကုန်သောပြီနောက်ကိုပစ္စယပိပစ္စည်းတို့သည်လီတထာထိုကိစ္စပစ္စည်းအတူဘောကံအနှစ်၌တထာထို့အတူဆိုတာရလားယေမှန်ပါဗျာကိစ္စပစ္စည်းအတူဘောကံအနှစ်၌ပြောတာနော်မှန်ပါဗျာတထာထို့အတူထိုကိစ္စပစ္စည်းအတူဘောကံအနှစ်၌သိအောင်ပြတဲ့ဖြစ်ကုန်ဤရမလားယေမှန်ပါဗျာကိစ္စပစ္စည်းတွေကဘောကံမှာတက်တယ်လို့ပဲတဲ့ဒီခပစ္စည်းကလည်းဘောကံမှာတက်တယ်လို့ပြောတာနော်ဘာဝေကမဏိကိစ္စာဟုခဋ္ဌာပိပစ္စယတထာပြီးမကောင်းလားယေမှန်ပါဗျာပြီးသွားရင်နော်ကဲရူကြည့်ကြအောင်ကွာဟုတ်ကဲ့လားယေကဲတွတ်တော့တော့အားကြောင့်သုံးလေနော်ကာမဆိုရင်မှန်ပါဗျာအေးကိစ္စငါးချက်ဘောနိုင်တယ်မူနဘုံယူတော်ကံတိုင်းဘူဟာရေယောမှာဓာလိုက်စင်စစ်ဧကန်တိဘောမှာနဘုံလေးဆိုတော့လည်းပဲဒီခပစ္စည်းရတော့တွေ့လား
ဣတပုံလေးရှိတယ်နော်ရှိပါသေးတယ်ခါပစ္စည်းရပုံလေးမြဘောမှာလည်းတွေ့တော့မယ်ဣတတို့သင်္ကေအိတ်ချင်းနေလေမှန်ပါဗျာအဲအဲ့ဒါတော့ဘောကန္နာတူတာဗျလိန်ရတော့မတူဘူးဗျာတွေ့လားမှန်ပါလိန်မှာဣတတပြောဘာလေးနေရှိတယ်တို့ဟုတ်တယ်ခါပစ္စည်းရဦးစင်းတို့ဘောမှာလည်းမင်းလားပုံလေးနေရှိမနေဘူးလားရှိပါသေးဗျာတွေ့တာမှန်တော့ဟောဒီခါပစ္စည်းသုံးလေးရှိရမှာသူလည်းကြလားမှန်ပါဗျာသုံးလေးရှိရမှာဒီတဘောပဲကြည့်ဟိတီတရေတွေ့လားဟိဤတံဣတိဥပပဒံနဲ့ဤတံကနိဗ္ဗုတ်ပါကွာတဲ့ဤတံတီယတိဘဝတာဒီအတိဘဝတာရှင်ဒီဤတံသင်္ကေတီယတိအိတ်ချင်းပေါ့နော်အဲ့ဒီအဣရိယတေဟောဤတံဒုတိကမို့လားဟိပါပါဗျာဤတံဒုတိကဆိုတော့ဖြင့်ဤတံဒုတုဆိုတဲ့အနိဗ္ဗုတ်လေနောင်နောင်းတဲ့ဓာတ်နောင်ခပစ္စည်းတယ်ပြောတာနော်သောစာအဲ့ဒီခပစ္စည်းရလဲပဲဘာဝကံမေသူကိစ္စကတာခတ်တာဆိုတဲ့လို့မရှိဘူးလားရေအေးကိစ္စပစ္စည်းကတုမယတပစ္စည်းဟုတ်လားရေအေးကတုမခပစ္စည်းဟုတ်လားရေအဲ့ဒီပစ္စည်းတွေကဘောကံမှာတက်ပါတယ်တဲ့တွေ့လားရေပါပါဗျာအေးဘာအာနော်ဣတိနိယမတော့တွေ့လားရေပါပါဗျာကြောကြည့်ကွာကြောကြည့်ကွာတွေ့လားရေပါပါဗျာဣတိနိယမတော့အဲ့လိုသတ်မှတ်ထားတဲ့အတွက်ကြောင့်ဘာဝကံမေသူကိစ္စကတာခတ်တာလို့တုတ်တီမထားဘူးလားတီးပါပါခင်ဗျာအဲ့လိုတုတ်တီထားတယ်သတ်မှတ်ထားတယ်ဒါကြောင့်ဘာဝကံမေသွေဝဟောဒီဘောကံမပဲတက်ပါတယ်ကြားလားရေမှန်ပါခင်ဗျာဒါကြောင့်မေးမှာဤတန်ဒုတိကအတုံးပြန်တော့ခပစ္စည်းဤကြားလားရေဟေးတက်ရာပစ္စည်းအထကိုတာရကပြဖြေဆိုပါသူဘယ်လိုဖြေရမှာတို့ဘောကံနဲ့ဖြစ်ပါသည်ပေါ့မေးကြည့်တယ်ဘယ်နဲ့ဖြစ်တော့ဘောကံနဲ့ပါခင်ဗျာတော့တုတ်ထောက်တာရကပြပါဆိုတော့ဘာဝကကိတ္တကတ္တခတ်တာပါဆိုပြန်လာကြကိစ္စပစ္စည်းကတ္တဆိုရင်ကာနုဝတ္တပစ္စည်းပြောတာခခဆိုရင်ကာနုဝခပစ္စည်းပြောတာမဟုတ်လားတမန်ပါဗျာအဲ့ဒီပစ္စည်းတွေကဘောကံမှာတက်တယ်လို့သုံးဆိုမတော်ဘူးလားတမန်ပါဗျာအဲ့ဒီသုံးဆိုတဲ့တို့ကြောင့်ဒီခပစ္စည်းဘယ်နဲ့တက်တော့ဘောကံမှာတက်ပါဗျာပြပြောတယ်ဗျာဒါကအေးအဲ့ဒါမှဘာမှခတ်တာမဟုတ်ဘူးပြောသွားအဲ့တော့ကဲခအတက်လိုက်တော့ဘယ်လိုဖြစ်ဤတံတိခလို့ဖြစ်ဤတံတိခကွာစီဓာတုတိအာတယ်ကွာစီဓာတုတိကခကာရဏုဗန္ဒတလောဘတဲ့တွေ့လားဟေးအေးကွာစီဓာတုတုတ်ကြီးနဲ့ကွာတဲ့နော်ခဏုဗန္ကိုရှေးလို့ပြောတာကြားလားဟေးဟုတ်ဒီဟုတ်ဒီပြုလိုက်ကွာအရာတိတအရာပြုကွာဒွိတာနိဒူရောပြုကွာတဲ့ဣတတေယောလို့ပြည့်မသွားဘူးလားဟေးပုံရောကွာနေကိတ်တော်ကျမ်းမနေဘူးလားနေကိတ်တော်မပြောဘူးခြေဘောက်ကွာနေကိုကြားလားဣတန်နိဗ္ဗာန်နေကိတ်တော်ကိုအောင်ခြေလိုက်ပြီပြီနော်ဣဒတေယောဘောဝတာဟောဘောပဲမကိစ္စ၅ချက်ဘောနိုင်တယ်နှစ်ပုတ်မလုံးနဲ့ကြလားဟောဒီခပစီယတာကိစ္စ၅ချက်နဲ့မတူဘူးကြလားဒီမဲ့ပုံလေရှိမနေဘူးလားရှိပါတယ်ဗျာဒီမှတ်တာဘောဝတာရှင်သည်ဣဒတေယောဆင်းရဲသည်ဖြင့်ဆင်းရဲညိုညင်သည်ဖြင့်အိတ်ချင်းတွေ့လားဟေးဆင်းရဲအိတ်ချင်းပြောတာဒုက္ခေနတိယတိဒုတယောတွေ့လားဟေးလိုက်ခဲ့လိုက်ခြင်းလေဘဝဒါရှင်တိဒုက္ခေနာဆင်းရဲညွန်းညင်းသဖြင့်တိယတိအိတ်ချင်းဒုတယောဆင်းရဲညွန်းညင်းသဖြင့်အိတ်ချင်းဒုက္ခေနာတိယတိဒုတယောလူရဲ့ဘဝကြလာရေကံမေကွာဤတံကရိယတိဤတကရံကံမံဘဝတာဟောကံမံမကောင်းဘူးလားဟေးဟုတ်ပါဘူးဗျာအဲ့ဒါဘဝဒါရှင်တိဤတံဇင်းငယ်ကရိယတိပြုအပ်ဤဤထို့ကြောင့်ဟုတ်လားရေကံမံတဲ့ဘဝဒါရှင်တိကံမံမှုကိုဤတံဇင်ငယ်အနိငယ်ကရိယတိပြုအပ်ဤဤထို့ကြောင့်ဤတကရံဤတကရမိကာမလပတိပေါ့နော်အေးသဘောပေါက်လားဟေးဇင်ငယ်အနှဲငယ်ပြုအပ်တဲ့အမှုပါတဲ့အေဝံဒုက္ခေနာကရိယတိတိဒုက္ခရံဆင်းရဲသဖြင့်ပြုအပ်တဲ့အစီဘွားကြားလားဟေးရှင်းမလားဟေးဘွားတာရှင်သည်တွေ့လားဟေးဟိတံစီဘွားကိုဒုက္ခေနာဆင်းရဲညဉ့်ရင်တဖြင့်ကရိယတိပြုအပ်ဤထို့ကြောင့်ဒုက္ခရံဒုက္ခရမိဟိတံနှပုံးလိမ့်ဖို့လို့နော်အဲ့ဒါအမှတ်တာနော်ဟုတ်တာပေါ့နော်လွယ်ဘူးဒုက္ခရဆိုတော့ဒုက္ခရကျင့်မှုကလွယ်လားဒုက္ခရဆိုတာလွယ်မှတ်ပြောတာရေကဲဒုက္ခရံပါပံဘာလီနာဘာလီနာလူမိုက်ဒီပါမကောင်းဘူးဒုက္ခရံပြုလွယ်ဤတွေ့လားဗျာကဲဘာကောက်တာတော့ဟိပါပကောက်တာပါပကောက်လို့ဒုက္ခရံတွေ့လားဟိဒီပဲနော်ဒုက္ခေနဆိုလိုက်ဒုက္ခေနကရိယတေတိဒုက္ခေနကရိယတေဘာကောဒုက္ခေနပရိယတိတိဒုဘရောမဟိသောတဲ့ကြက်လာရေဒုက္ခေနဆင်းရဲညုံရင်တဖြင့်ဆင်းရဲရဲပရိယတိမွေးမြူအပ်ဤသမာတို့ဆင်းရဲရဲ
ခက်ခက်ခဲခဲမွေးမြူအတွက်ကြောင့်ဒုဗရောဒုဗရမီမိဆောစောက်သုံးမကြတဲ့ပုဂ္ဂိုလ်ကိုရအီးဟောတွေ့လားယေမှန်ပါဗျာဟုတ်လားယေမှန်ပါအလိုကြီးတဲ့ပုဂ္ဂိုလ်ပြောတာစောက်သုံးမကြသွားမကြည့်တယ်ဟုတ်လားယေမှန်ပါမိဆောအလိုကြီးတဲ့ပုဂ္ဂိုလ်ကိုစောက်သုံးမကြတဲ့ပုဂ္ဂိုလ်အချင်းချင်းအချိုတောင်းတဲ့ပုဂ္ဂိုလ်အချိုကြီးချင်းတောင်းတဲ့ပုဂ္ဂိုလ်ဟုတ်လားယေမှန်ပါဗျာအဲ့ဒီပုဂ္ဂိုလ်တွေကိုရအီးတွေ့လားမှန်ပါဝတ်သားမပါရင်ဝတ်သားတောင်းတဲ့ပုဂ္ဂိုလ်ဟုတ်လားယေမှန်ပါစက်သားပါရင်စက်သားတောင်းတဲ့ပုဂ္ဂိုလ်ဟုတ်လားယေဟောဒါတွေပဲဟုတ်လားယေရှိတာနဲ့မသားတဲ့ပုဂ္ဂိုလ်ဟုတ်ကလားဟိုဟာတောင်းတရားတောင်းတဲ့ပုဂ္ဂိုလ်ဟုတ်ကလားမှန်ပါမှားဒီနေ့ကိုယ့်နဲ့သားတို့ဦးသိန်းတစ်ပါးတွေ့ကြတယ်ဗျာနော်ဟိုမနေ့ကစွန်းသားတို့အဲ့ဒါဟာဦးသိန်းလေးမသေးသေးလေးရကသူကမှာမွားပြီးတော့ဆဲသွားတယ်အောင်မှမှာအမှမနေ့ဦးရဆိုဆဲသွားကြည့်တာဦးသိန်းလေးအဲ့ဒါရော့กว่าဦးသိန်းဖုံးပြီးกว่าဝါဟုတ်တယ်မုံငါဒါပေါ့လားမုံငါဒါပေါ့လားဟောတော့ပါပါတယ်ပါတော့ငံပြိုက်ကိုကရော့กว่าရရတယ်ဗျာဒီတိုင်းဖုံးမိမှာအော်အေးဗျာမင်းငှနဲ့တာတယ်ဗျာရလားမဒါအမေရှိတော့ခုံမော်ရှိတော့နှက်ရတာပေါ့ကွာတောင်းရတာပေါ့မရှိမတောင်းတော့กว่าနော်ဖြစ်သူလိုစားတာရလားဒီပေါ့အမေအမေတရားပြေဝတယ်ပို့ကိုဗျာသူရလားဖြစ်သူလိုစားတာဗျာအမေကိုနဲ့သားမနေဘူးလားပါပါတယ်ဒါတယ်ကိုကရှိရင်တော့တောင်းတယ်မို့လားမရှိမတောင်းဘူးဘယ်လိုမရှိမတောင်းတာခုံမော်ရှိရင်တောင်းတာတော့လားကိုမကြီးမတောင်းဘူးလားတောင်းပါဗျာကိုသူ့ရှိမှာဟုတ်ဗျာဟိုကဝနာလေးပါနိုင်တော့မိတာပဲသူကမနိုင်ဘူးကလေးလေးကလေးဆိုတော့ဟုတ်လားမနိုင်ဘူးသူကကိုကချာကျော်ဆွဲပြတာရော့ရော့กว่าဦးတင်ဒါပေါ့တော့ကွာရတယ်ပြောအာမဲပေါ့တယ်ကွာမင်းအုပ်စုံမှာတော့စောင်းလို့မှာပေါ့ကွာလို့ဟာပြောရတာပေါ့နော်ဆိုးလို့ပုဂ္ဂိုလ်ကလည်းရှိသေးတယ်မစိုးဘူးနော်အေးဒါအဲ့ဒါကြောင့်မဟိစ္စပုဂ္ဂိုလ်မဖြစ်စီနဲ့ကြားလားမှန်ပါဘာပုဂ္ဂိုလ်ဖြစ်အောင်လုပ်ရမလဲအပိစာပုဂ္ဂိုလ်လုံးမှာပေါ့ကြားလားမေဇောအလိုကြီးတဲ့ပုဂ္ဂိုလ်ကိုလက်ပတိရာယီမွေးမြူတော့တယ်မွေးမြူခက်ခဲမနေဘူးလားခက်ခဲပါအေးဒကာဒကာမတွေကလည်းမွေးမြူလို့ခက်တယ်ကိုယ်တိုင်လည်းပဲမွေးမြူလို့ခက်တယ်အချိုးမပါရင်အချိုးတောင်းတယ်ဟုတ်လားယေအချင်းမပန်းအချင်းမပါပြန်တော့လေအချင်းတောင်းများများအားသူရုပ်တရားကြလားဒကာမကဝသချက်ကဲသူကငါးဖုံးပေးနေတာနဲ့ကြလားဒကာမကြီးကငါးချက်တိုင်သူကဝသလောက်ရမယ်ကြလားဒကာမကြီးကဒီနေ့အချင်းနဲ့အချိုးလေးမှပြန်လောက်ပြန်ရောကြလားအဲ့ဒါဒုဗ္ဗရာပုဂ္ဂိုလ်တွေပဲ။ဘာပုဂ္ဂိုလ်တွေတို့ဒုဗ္ဗရာပုဂ္ဂိုလ်ပါတိုင်းတယ်။မပါသေးနဲ့။မေကြီးလည်းဘာနှပြမတာမဲ့တော့ဟိုကတောင်းကြတောင်းလို့သူက။ဟမ်။မေကြီးလည်းဘာမှတော့မကြပဲနဲ့။ဘာဟိုလုံးဒီကတော့ရင်သွေးကြံတောင်းတော့တာနဲ့။ဟုတ်ကလား။ကိုယ်မလာကြည့်ပါလား။ကိုယ်လည်းတိုင်းမိတ်ကြည့်စားတာမို့လား။ဟုတ်ပါရဲ့။ကိုကြည့်ဦးသူတို့မြင်နိုင်မယ်။ကိုယ်လည်းဟိုဟာဒီပါရဲ့လား။ဟုတ်ပါရဲ့။ကိုယ်ရေတော့ပါတာမို့ပါရင်နဲ့နေပါလားပေါ့ကြလား။မပါလည်းမိတ်ကြည့်မျိုးတာမို့လား။အင်းမိတ်ကြီးညိုတာပဲမညိုဘူးလားဟိညိုပါဗျာဒါပေမဲ့ရင်နှွေးတပူတော့မရှိဘူးလားရှိတယ်ရင်နှွေးငဲ့တော့သလားဟိတော့ပါဘာလို့တော့ဟိအဋ္ဌဌာဏဘာတွေပြတ်သွားမှာဆိုလို့ကွာဘာဖြစ်ဘာပြတ်သွားမှာလို့တော့အဋ္ဌဌာဏဘာတွေပြတ်သွားမှာဆိုလို့နော်ငါဟိတော့ပါပါမပါပါရင်နှွေးချမ်းရင်နှွေးရနဲ့ဆွမစားဘူးကွာလို့ဒိဋ္ဌဏတာရတာနော်အဲ့ဒါဟိတော့ပါရင်တော့တယ်မပါရင်မိတ်ကြည့်မျိုးတာကြလားဘာလို့မိတ်ကြည့်မျိုးတာတော့ဟဲ့တော်ရဲ့ဆရာအေးတဲ့ပင်အောက်မှာဝါးတပင်အောက်မှာမရောက်နိုင်တော့လဲပဲစိတ်ညင်ရာကိုမဆိုလို့လုံမရကြမယ်ဘယ်သွားကြအောင်ပါတဲ့ပင်အောက်သွားမှာတော့ထွက်ကြအောင်ပါအခုဘဝလူမြောက်လူမြောက်ကြောင့်လွတ်အောင်မမို့လားစိတ်ကုထားရဲ့လားမနဲ့ပဲကြပါရဲ့မသားမိတ်ကြည့်မသားဘူးမိတ်ကြည့်တယ်မသားဟမ်ဘာလို့ကြအောင်ပါတော့တော်ထွက်အောင်ပါတော်ထဲသွားရင်ကဘာပဲပါတော့မှာတို့တပည့်ကြီးတစ်လုံးနဲ့ပါတယ်အဲ့တပည့်တွေအကုန်ထည့်ရပါရအချိုရောအချင်းရောငံအဆက်အကုန်ထည့်ရမှာကြလားထညက်တီအကုန်ထည့်ရမှာငံပြိုင်တရုတ်ထည့်ရမှာမွေကြီးတယ်ဟမ်ဒကမရတာမထဲနဲ့ပြောလို့ရမလားအေးခြေတော်အိမ်တိုင်းရှောက်သွားမှာမို့လားသွားလောင်းတာယူခဲ့ရမှာပြည့်အရေးတော့တိကျထည့်ပေးလိုက်မှာလားထည့်ပြီအေးအဲ့ဒါပတ္တပိဏိကဒုတင်ဆောက်တီရတော့မှာမို့လားဒါခါတည်းဆောက်တီရတော့မှာတော်ထဲမှာရှိရစားမှာဘာကြီးကိုရင်နှွေးအိုးကြီးလေးတာဘာကြီးပြိုင်းစားမှာမော့တော့မှာကိုတပည့်ကြီးတွေလိုပဲရေတောင်ချက်ထည့်တော့ဟမ်အဲ့ဒါတွေးပြီးတော့မလုပ်နေရတော့အေးဒိဋ္ဌာန်တာဟိုကြလာရင်နှွေးမတော်မှုတပည့်လိုပါနော်နေစွန်းပြောတာနော်အောင်စွန်းတော့ပါအောင်စွန်းတော့ပါတကွာအောင်စွန်းကြတော့ဟုတ်ကလားအေးအောင်စွန်းကြတော့တယ်နေစွန်းပြောတာနော်အေးဘယ်တော့ကတဘောကြီးကွာပြောနေလို့မကြည့်ရောအောင်သူကတော့တော့တာဘာမှမလာတာပဲကြမ်းနေစားတော့ကွာမင်းဟုတ်ကလားမပဲချမ်းတွေ့တာမပဲချမ်းဘူးကြီးလားဟုတ်လားအောင်သူကတော့ပဲချမ်းနဲ့ဗာနဲ့တော့ပဲချမ်းမသားငကြောတိုက်မှတိုက်ကောင်းသွားပဲချမ်းနဲ့ဗာနဲ့တော့ဟိ
ငါကျက်သွန်တလုံး၄စိတ်နေဟုတ်လားကျက်သွန်တလုံး၄စိတ်စိတ်မထားဘူးလားအဲ့ဒါနဲ့ပင်ချမ်းလေးကိုကိုညင်းလောင်းနဲ့ပြီးတော့ကွာရင်းနဲ့မြော့ချပြီးသွားတာမဟုတ်လားအေးအဲ့ဒါတွေ့တာတို့မနက်ခင်းရတော့မရဘူးကွာမနက်ခင်းရဒိမ့်မထနိုင်ဘူးဟဲ့လားဘယ်ကျေဒိဋ္ဌနာတို့နေစွန်ပါဗျာနေစွန်ဆွမ်းကြီးပေါ့နော်ဆွမ်းကြီးကြတော့ဟုတ်လားတို့ဒိဋ္ဌနာနဲ့ဉာဏ်နဲ့ရတော့မတော်ဘူးဉာဏ်နဲ့ရတော့ဉာဏ်နဲ့မနက်ပိုင်းရတော့တာဒါရင်းနဲ့မြော့ချရတယ်ကေတာကဲအဲ့ဒါအမှတ်ထားကြနော်မေဇောမဟာဒီအိဆာယတ္တာတိမဟိဇောယတ္တာခြင်းဘုရားမဟာဒီကြီးတော့အိဆာအလိုဒီအဋ္ဌိတိမို့လို့ကြလာရင်မေဇောဝတ်ကြတယ်ဗာလိနောဟာအဋ္ဌိတိနေကြလားမှန်ပါဗျာသူခေနာဗရိယတိတိသူကရောအပိဆောဥဒ္ဒကေမှန်ပါဗျာအေးလွယ်ကူသဖြင့်မွေးမြူအပ်တဲ့ပုဂ္ဂိုလ်ဆိုတာကဓမ္မကအေးလောင်းရင်အေးဖုံးပေတယ်အပူလောင်းရင်ဘုရားအဲ့ဒီပုဂ္ဂိုလ်တွေသူပရာပဲကြလာရင်အပိဆာဒုခေနာရကိတပန္တိဒုရကံခေခင်စောင့်ရှောက်အပ်တဲ့စိတ်ပေါ့နော်အေးစိတ်ကအင်မတန်စောင့်ရှောက်ဖို့ခဲရဲနေတော့ဟုတ်လားဟေ့ဒါရမတာဒုဘောပါအရာနော်ရခတဲ့ခပစ္စည်းတွေနော်ချမှတ်တာဦးညဒုက္ခိနာပတိတဘောဓိဒုတ္တသောဓမ္မောဗျာနော်မြင်နိုင်ခဲ့တဲ့တရားဗျာနော်ဟုတ်ကလားဟေ့ပါပါဗျာဒါမတာဦးသိန်းတို့ဦးသိန်းတို့ကြည့်နော်ဒါ၄အရာမတာဒုက္ခိနာပတိတဗန်နိသုဒ္ဒတံပရဝုဇံသူတို့ဘာပြမို့လားဟေ့ပါပါဗျာသူတို့ဘာပြကြမမြင်လွယ်ဘူးလားမြင်လွယ်ပါတယ်ဗျာကိုယ်မျက်ကြည့်ကြတော့မြင်ပါဦးဗျာမျက်မျက်ရှိကြတော့မြင်ပါတယ်ဗျာအေးမှတာမမြင်စီနဲ့ရလားမြင်ပါဗျာဒီမြတ်ဘယ်တော့မှမပြောနဲ့လေကြားလားပါပရဝဇာနုပတိတနေဇံဥ္ဇာနာတင်ကြီးနောမေပရဝဇာနုပတိတနေဇံဥ္ဇာနာတင်ကြီးနောပရဝဇာဆိုတာသူတို့ကအပြည့်အနုပတိတဖမ်းမကြည့်တာရှုတာပရဝဇာနုပတိတနေဇံဥ္ဇာနာတင်ကြီးနောသူတို့ကပြေကုန်မြဲတမ်းရှုပြီးတော့အမြဲတမ်းဥ္ဇာဏတင်ကြီးနော်ကဲ့ရဲ့လူတဲ့အမှတ်ကြီးတဲ့ပုဂ္ဂိုလ်မှာလို့ပြောတာနော်ပရဝဇာနုပတိတနေဇာဥ္ဇာဏတင်ကြီးနော်အာတဝတ္တဝုဒ္ဒံတီအာသောတရားတွေလောဘဒေါသမောဟဟောလားဟေ့စတဲ့အာသောတရားတွေဘာဖြစ်တော့ဟေ့လိုပွားလာတယ်အာတဝတ္တဝုဒ္ဒံတီအာရသောအာသောခယာအဲ့ဒီအဲ့တော့သူများပြည့်ကြည့်နေတဲ့ပုဂ္ဂိုလ်ကအာသောကရအာသောတရားတွေလေးပါးရဲ့ကုံရာဖြစ်တဲ့ရတ္တဖို့နိဗ္ဗာန်ကနေပြီးတော့အာရာဝေသွားတယ်မဲ့ဖို့နိဗ္ဗာန်နဲ့ဝေတယ်မရဘူးလို့ပြောတာကြားလားရေအကြောင်းသူများပြည့်ကိုမပြောနဲ့ရှောင်ညာဗရဝုဇာနုပတိတဗရဝုဇာနုပတိတနေဇံဥ္ဇာဏအတင်ကြီးနောအာတဝတ္တဝုဒ္ဒံတိအာရာသောအာသောအာရာသောအာသောခယံအာခရာအာရာတော့အာတဝခရာမဝေဟုတ်လားယေအာရာအရှင်အပါဒံကြားလားယေအာရာမတ်တာယေအာရာတော့အာတဝခရာပြီးပြီလားယေဓမ္မပဒါဒါကြောင့်သူများပြစ်ကြတော့မြင်တယ်ကိုပြစ်ကြတော့မမြင်ဘူးကြားလားမကြည့်နဲ့ကိုပြစ်ကိုကြည့်ကြားလားဒုက္ခိနာအနုဘုဇိတာဘောတိဒုရအနုဘောတော်ခဲခဲရင်သိရတဲ့တရားတွေပေါ့နော်သူအနုဘောဓာနော်အခပစ္စည်းတွေဗျာဒုက္ခိနာဘုဇိတပန္တိသူဘောဓံဘုရားတဏာကြီးပြီအခပစ္စည်းတွေနော်ရှင်းမလားဟေ့အဲလွယ်လွယ်ကူကူသိရတဲ့အရာဘာကောက်မှာတော့သူဘောဓာနှပုတ်လေနော်အရာကောက်တော့ပါမလာဘူးကွာနော်အိစာဒီရှင်းမလားဟေ့အေးဒါသုံးလေနော်ဗရလိန်တော့ဟေ့သုံးလေပါဗျာကာမံဘုံလေဟိတံနှပုတ်လေပါပံနှပုတ်လေမဟိသောဘုံလေအပိသောစေတံနှပုံးလေဓမ္မောဘုံလေပရဝုဇံနှပုံးလေဓမ္မောဘုံလေဒါကြောင့်ကံမတော့သုံးလေမြကြလာရေကံပရဏိတော့ဟေးသုံးလေအဲ့ဒီတိုင်ပါမလာဘူးเนาะမပါလည်းပဲရှိတာပါပဲဟုတ်လားရေကံကြောင့်ကြီးတို့များနေရဲ့ဆရာလေးတွေဗျာဒုဗ္ဗရာဘွားဒုဗ္ဗရာမဟိမဟိစာဘောမေကြီးတော့ဟုတ်လားရေကြီးတို့များတဲ့ဆရာလေးကြတော့ตุบราอัปเปสาบ่เหมยยาบาบาโอ้บาเปาะเลยบาบาเหมยชายเว้ยบ่ล่ะบ่ล่ะดาแกต้องเลยดีมาบะเลยเว้ยป่ะโตเออนะบ่ลิเนปู่ลิเนเนี่ยดิบ่ไอ้ดิเลยไม่อยากอ่ะเปลี่ยนได้บ่กว่าเหมยซ้อโกเหมยซาตุบราเปลี่ยนอัปเปสอเปลี่ยนอัปเปสาตุบราโอ้บ่ล่ะแกลูกต้องเลยสิเด้พี่ๆเนาะပါပါရပါပါကဲပြီးသွားပြီပါကဲဒီတော့เนาะပြီးမလားဟုတ်လားဟုတ်ပြီကဲမှတ်စမ်းကွာတာလေးကိုမှတ်စမ်းမှတ်စမ်းမှတ်စမ်းတော့ပြီးအောင်ပြီးအောင်ပြီးအောင်မှတ်စမ်းเนาะမှတ်ကြအောင်ဟေးမှတ်ကြစမ်းကွာမှတ်ကြစမ်းဟေး
嘎吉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 那吉那耶嘎吉嘎吉那吉那耶卡拉索卡拉索嘎吉嘎吉那吉那耶嘎 嘎吉呀，一龙一的三嘎吉，奥甘明吉，西阿宝吉，嘎吉，一路一下来，哪没记得？嘎吉，嘎吉，嘎吉，喏，嘎吉，那个吉，那个吉，那个吉，呀，一三嘎龙一的三嘎呢？嘎吉，那吉那，喏，嘎吉呀，一龙一的三嘎哪啦？那吉，那个那，我一呀，那个那个，路一呀嘛，没记得嘛，都安来，阿爸，阿爸，路一阿妈没呢？没记得，阿爸叫妈妈，都龙阿，都龙一拍记得。 สาวอ่ะบ่มาตรวจตัวไปเจอกาจีกาจีนาจีนางเอคาราสเวคาจารุคาบุยคาลุงอาพัดดีเดล่ะบ่ารุคาได้ไม่ยี่บัวไอเดนมาราราบัวคาราบัวนั่นมาคารุนายาคารุยี่บัวฮัลล่ะเสด็จเสด็จเสด็จฮัลล่ะเสด็จนู่คาราสเวชาวด้วยนูบันโอ้นูบันเป็นเดียวเลยกาจีนาจีนางเอคาราสเวชาวด้วยนูบันเดียวนูบันเป็นเดียวชาวด้วยกานูบัน กานุบันนาจีนุบันนางเงินุบันข้านุบันระนุบันบันเดียวโอ้บีแกมเป็นนุบันเนี่ยมาพาโจชิตเลยเท่าไหร่เป็นนุบันก็พาโจชิบาตเลยเมื่อจะช่วยน้องก็นี่ยังไม่เอาไม่เนาะข้าหน้าหน้ามันกาจีเปล่าละกาหน้าหน้าจีน้องก็หน้าหน้าไง กานานามันอนุบันมูโอดิญญ์อีกาจิโยนาจิโยนางเงินุบังอาโอดิโกญญ์เนี่ยเดโอดิบิวเจนุบอกได้ยังไงกานานามันอนุบันมูโอดิญญ์อีมูญญ์โอ้ได้กานานามันอนุบันมูโอดิญญ์อีมาเกนอ๋อกานานางเงินบาลุเทียราดูสิโอดิบิวเจนุโอ้ได้นางอนุบันยันโอดิบิวเจนจูสิเลยก็ได้ ดัตตุเอมังกานุบังกาโหดิดาอีกานุบังโหดิดาจินุกวาจามะดาดัตตุเอมังกานุบังกาโหดิดาอีกานุบังบาโจชิโรโหดิดาจินุโหดิดาจินุโจชิดาบอกว่าราคะอนุบันตะกุมาระระนุบังโตระราคะอนุบันตะกุมาอาการันตะบ่งเลยญาอยู่จะเมเอกัง รากานุบันตะกุมาอาการันตะบ่งเลงยะยูจะเมเอกังดูนะฮิรานุบันที่บาโจชิเลยสุดอาการันตะบ่งเลงกูยะจินโจชิเลยยาวไปนะฮิรานุบันบาโจชิโดยอาการันตะบ่งเลงรานุบันบาอาการันตะบ่งเลงกว่าจ้าละเอลูกยะจินบาโจชิเลยมาเสียนเสียด้วย มาเสียนเสียด้วยมาเสียนเสียด้วยมาเสียนเสียด้วยทำไรมาเสียนเสียด้วยนางเงินนุบังมาเสียนเสียด้วยนางเงินนุบังยุ่งดีหังอ่ะ มาเสียนเสียด้วยนางเงินุบันยุ่งดีหังกะนับบ่าวมาด้วยหลังมาเสียนเสียด้วยบ่าวเลยไม่มาเนี่ยเจเนอเรชาร์ดเลยไม่เจเนไม่เจมาเสียนเสียด้วยนางเงินุบันยุ่งดีหังกะนับบ่าวมาด้วยหลังเอกันตัดดิชง มาขรานเนี่ยเสียนเนี่ยน่าอนุบังรูปย่อร่าจ้าไรมาเนี่ยเสียนน่าอนุบังตัวมันรูปย่อเนาะโอ้กูไรชาลีมันดูดำไรมันอะไรแม่เอรามูรีตัวมาเนี่ยเสียนเนี่ยน่าอนุบังฮาร์เนาะนับบ่าวมาด้วยนะเอกันตัดดิชงเนี่ยอาการันต์อาการันต์นับบ่าวพี่อาจจะจูจูสิเด้อเนาะอะไรมา
nè xin nè na lu ban ga a ka ra a ka ra nè myo shi de lu pya chin myo shi de do da ja la ma ka ra nè xin nè na lu ban di ba ro he a ka ra da a ka ra da na ba ko pya chin chu shi de pi la he kha gwe de khu ban de khu ma wa sa ti lai chu da di kha lu ban ga ro wa sa ti lai da ho la he အကျိုးပဲရှိပါတယ်တဲ့အဲ့ဒီကျိုးမှာတပါးကျန်တဲ့ကျိုးကတော့မရှိပါဘူးတဲ့ခါခွေတခုဗန်တခုခါခွေတခုခါခွေအနုမကိုက်တာကွာနော်ဒီသူစာရင်မှန်နေကွာခါခွေအနုဗန်တခုမှာတခုတခုဆိုထပ်ညွှန်လာရင်အနုလို့ပါအနုလို့ကိုတို့ငါစာကြောင်းကခမူရင်းစာဝင်ချက်ခါခွေတခုဟုတ်လားတခုဖြစ်ခါခွေအနုဗန်တခုမှာတခုတော့ပြန်မှာပေါ့နော်ခါခွေးတခုဗန်အမှုမှာကြိုက်လို့ပြင်ပေါ့နော်အဲတခုကတော့ပြောင်းအောင်ပါကွာတခုကြလားဒါတဲ့ခါခွေးအမှုဗန်အဲ့လိုမျိုးခါခွေးအမှုဗန်တခုခွဲလိုက်အေးဘလို့လို့လို့ဟုတ်လားကြိုက်လို့ပြင်မဲရှိတာတခုဖြုတ်နောက်တခုဖြုတ်ကြိုက်တာဖြုတ်လို့ရလားဗန်နာနေနေမင်းမင်းရရတယ်ဟုတ်လားကြိုက်တဲ့နေရာဖြုတ်မင်းတို့ဖြုတ်ချင်ဟုတ်လားခါခွေးအမှုဗန်တခုမှာဟုတ်လားခါခွေးတခုဗန်တခုနဲ့ခါခွေးတခုနဲ့ဗန်နဲ့အတူပဲနောက်တခုကြလားဒီတိုက်တာပြုတ်ကဲစအဖြုတ်တရားတာဖြုတ်တာကြလာခါခွေးအနုဘန်တခုမှာရပြီနော်ဝါစာတိလိတ်ကျိုးတာဒီအဲ့ဒီခါခွေးတခုဘန်နုနဲ့ဘန်နုခါခွေးတခုနေရာအတူတူပဲဝိသေသနာဝိသေသရာကြလာမင်းတို့ဘယ်လိုထားတာပေါ့ဒါတော့ခါခွေးအနုဘန်တခုမှာဝါစာတိလိတ်ကျိုးတာဒီမင်္ဂလာဒီကိုရောပြီပြီနော်ကပေါင်းစုပြန်သွေသံကာကြီးနာကြီးကာကြီးနာကြီးကာကြီးနာကြီးကာယဆွေခြောက်ရဲ့အမှုပံကာနာနာမအမှုပံဘောဓိညိုဤတေရေမံကာလူပံသာဘုဒ္ဓိတာဤရာဂအမှုဗန္တကုမာကလာရေမကလာရေအဲ့ဒါမှတ်တာကိုုံရောခေါ်ပြပါလားကာကြီးကာကြီးကာလေးကာကြီးကာလေးနာငယ်ခါရဆွဲချောက်တွင်အမှုပံကာနာနာမံအမှုပံမူဘုဒ္ဓိညွန်ဤတဝေမံကာနုပံကဒီအမှန်ဆရာတော်ဦးရန်ကုန်ညထင်တာပဲနော်။တော်လုံးစတော်ကြီးရေးတာတွေအရကိုတွေ့လို့ဒါတော့ဦးတော့ရတာ။ကဲတော့ပါရပြီလားဟဲ့။ဒီတော့ပြီးမသွားဘူးလားဟဲ့။ပြီးသွားပြီရခဲ့။ကဲနဲ့ပြန်ညနော်ဟောသွားဟုတ်လား။သစိုးရံပတ်တံ။ယသုတံကုသလံတတအာလူပါဝိနာပါတိနောသဗ္ဗေသဓမ္မရာသတာကျတော်ဓမ္မတုဘာဝံ။ဘာဟုတံဒုဝိသုဒ္ဓါယသုခာယပရိပတိယ။အာလောကမတုပါယတံနိဗ္ဗာန်ကျိုးသား